တရားပဲစီခေတ္တအဖန်မြန်မာဘာသာရေဒီယိုအစီအစဉ်ကနေပြန်လဲကြိုဆိုပါရစေခေတ္တအဖန်မြန်မာဘာသာရေဒီယိုအစီအစဉ်ကိုဂရင်းနီပြည်တွင်းဒမော့ဆွန်ရဲ့ပရိုဆိုမျိုးနယ်မှာ မင်္ဂလာပါရှင်ဂရင်းနီပြည်သူပြည်သားအားလုံးဘင်ကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကြမ်းမာခြင်းနဲ့တူလိုအင်ဆန္ဒတွေပြဝကြပါစေလို့ခေတီအဖန်ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်2024ခုနှစ်နိုဝင်ဘာလ6ရက်ပုဒ်ခုနှစ်မနက်ပိုင်းခေတီအဖန်ရေဒီယိုအစီအစဉ်တွေကိုပြန်လည်စတင်ပေးနေပါပြီဒီကနေ့အစီအစဉ်တွေကိုကျွန်မမော်လင်းမြာကတင်ဆက်ပေးပါမယ်ဒီကနေ့ခေတီ
ပြည်သူတွေကစပားရိတ်ချွေဆက်နဲ့ရိတ်သိမ်းယူနေတယ်လို့ဆိုပါတယ်ဖြူစုံမြို့မှာကြောက်ဆောင်သွားတဲ့အာဆာနီရဲဘော်တွေရဲ့ဝင်းကြီးတွေအတွက်အောက်မိတ်ဖွဲ့စုတောင်းဖွဲ့ပြုလုပ်ပေးခဲ့ကြပါတယ်စတဲ့သတင်းတွေပါဝင်မိုးလင်ဝါဒသတင်းတွေနဲ့ဒေသတွေးသတင်းတွေကိုနားဆင်ကြရဖို့ရှိပါတယ်အဲဒီနောက်တူတာဖြားဖြားစီစဉ်ကနေပြီးယင်းညဉ့်ညံ့ချင်းရဲ့အကြောင်းရင်းနဲ့ညဉ့်ညံ့တ
တွေကိုပြောပြပေးပါမယ်အာနာသိန်းကာလာတိုက်ပွဲတွင်ကြဆုံသွားတဲ့ရဲဘော်တွေရဲ့ဝိညာဉ်အတွက်အောက်မေ့ဖွဲ့ဆုတောင်းပွဲကိုပရိုဆူမြို့နယ်ထဲကအာဇာနည်ကုန်းမှာနိုဝင်ဘာ၄ရက်နေ့ကပြုလုပ်ပေးခဲ့ကြပါတယ်အောက်မေ့ဖွဲ့ဆုတောင်းပွဲမှာကြဆုံသွားတဲ့အာဇာနည်ရဲဘော်တွေကိုအလေးပြုတာကွန်ပျူတာတွေပြင်ဝတ်ပြုဆုတောင်းတဲ့အစီအစဉ်တွေကိုလည်းပြုလုပ်ခဲ့ကြပါတယ်အဲ့ဒီအောင်မေဖွဲ့ရဆွတ်တောင်းပွဲကိုအဖွဲ့စည်းတီးတီးကခေါင်းဆောင်တွေရဲဘော်ရဲဘက်တွေကြဆုံသွားတဲ့ရဲဘော်တွေရဲ့မိသားစုဝင်တွေစုစုပေါင်းလူဦးရေ200နီးပါးပါဝင်ခဲ့ကြတယ်လို့သိရပါတယ်စစ်ကောင်စီနဲ့လက်အောက်ခံပြည်သူ CPNO ပူးပေါင်းတပ်တွေကအောက်တိုဘာနောက်ဆုံးပတ်ကစပြီးတော့ဖေခုံပင်လောင်းနယ်စပ်ကတိုက်ပွဲဖြစ်ပွားတဲ့ကျေးရွာတွေမှာဒေသခံတွေရဲ့ပစ္စည်းတွေကိုခိုးယူနေပြီးနေအိမ်တွေကိုလည်းမိရှုဖျက်ဆီးမှုတွေလှုံ့ဆော်နေတယ်လို့ဗမာဒေသခံအမျိုးသားတအူးကကန်ရရီထိုင်းကိုပြောပါရယ်စစ်ကောင်စီနဲ့ PNO ပူပေါင်းတပ်တို့မြေရှုဖြစ်စီခဲ့တဲ့ကျေးရွာတွေဟာဟိုဘုံဆောင်းလန်းလွိုက်ချင်းကျေးရွာတွေဖြစ်ကြပါရယ်ဖေခုံပင်လောင်းနယ်စပ်မှာရှိတဲ့ဗမာဂုံပေါ်ဆောင်းလန်းလွိုက်ချင်းပင့်စုံလွိုက်ဖီးရာစနန်းမုံနတ်ဖုံမုံစတဲ့ကျေးရွာနေနာမှာထိတွေ့တိုက်ပွဲဖြစ်ပွားနေတာတလကျော်ရှိနေပြီဖြစ်ပါရယ်အိမ်မီးရှို့ဖြက်စီးခံရတဲ့ကျေးရွာတွေမှာစစ်ကောင်စီတပ်တွေရှိနေတာကြောင့်အချက်အလက်ရယူဖို့ခက်ခဲနေတယ်လို့ပို့အုပ်လူငယ်စီယိုဖီဝိုင်အိုရဲ့တာဝန်ရှိသူတဦးကပြောပါရယ်ပြီးခဲ့တဲ့အောက်တိုဘာနောက်ဆုံးပတ်ကစပြီးအခုလိုတိုက်ပွဲတွင်နေအိမ်မီးရှို့မှုတွေကိုစစ်ကောင်စီကလုံဆောင်နေတာပါအလားတူဖေခုံမျိုးကဒေသခံတွေရဲ့နေအိမ်တွေကိုစစ်ကောင်စီကလည်းမီးရှို့ဖြက်စီးမှုပြုလုပ်တာနှစ်ကြိမ်ရှိနေပါပြီစစ်ကောင်စီတပ်ဖွဲ့တွေဟာသူတို့ဘက်ကအကြဆုံးရှိတဲ့အခါတော်လိုင်းရေးတပ်ဖွဲ့တွေကိုချိန်ထောင်နိုင်ဖို့အတွက်ပြည်သူတွေရဲ့နေအိမ်တွေကိုမီးရှို့ဖြစ်စေလိမ့်ရှိတယ်လို့ဒေသခံတွေကသုံးသပ်ပြောဆိုကြပါတယ်။ပင်လောင်းဖေခုံနယ်စပ်မှာလက်ရှိချိန်ထိတိုက်ပွဲဖြစ်ပွားနေဆဲဖြစ်ပြီးဒေသခံတောင်းနေချီထွက်ပြေးတိမ်းရှောင်နေကြရပါတယ်။2024ခုနှစ်ဇွန်လ23ရက်နေ့ကနေဇွန်လ6ရက်နေ့ထိရွက်ပေါင်း168ရက်တွင်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်ပင်လောင်းညာရွှေမြို့အတွင်းမှာလက်နေကြီးနဲ့ drone ပုံကျဲတိုက်ခိုက်မှုဖြင့်မိရှုဖြက်စီမှုကြောင့်အရက်သားနေအိမ်1035လုံးပျက်စီးခဲ့တယ်လို့ဇွန်လ23ရက်နေ့မှာနောက်ဆုံးထုတ်ပြန်တဲ့ PYO ရဲ့စီးရင်ရသိရပါတယ် Green EP အတွင်းဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကို Kantarawaddy Times Application မှာတစုတစည်းတဲ့ဖတ်ရှုလို့ရပါပြီ။ Greeny တင်တွေဖတ်တင်ဗီဒီယိုတွေကြည့်ရင်လည်း Greeny ပြည်တွင်းစစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ Kantarawaddy Thai application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube channel ကတင်ဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကို Greeny ပြည်တွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာ။ပင်လောင်းဖေခုံနယ်စပ်ကကျေးရွာတချို့မှာဒေသခံတွေစိုက်ပျိုးထားတဲ့စပားတွေကိုစစ်ကောင်စီနဲ့လက်အောက်ခံပြည်သူ CPNA တို့
สบายช่วยเส้นเนี่ยลายเอาเต็งอยู่ตัวจ้าเลยลูกสักชาวกุญย์ชาวเวตุเรก้าเปลี่ยวไปสักกองสีปูปังจะตัวก้าเหยื่อเต็งอยู่ตัวเร็พิเศษกูมีจุดแค่เดียดตาแค่จะอุ้ยเปลี่ยวไปเช่กูสักชาวเยกุญย์ชาวเวปีนี้เลยตุตุอุก้าหนูมันมาล่าเลี้ยนเนี่ยส่วนเนี่ยตัวเยลุ่มกุยสายเมียนามาพอเปียชาลาบ้างสักกองสีเนี่ยเปลี่ยนอุปปังจะรู้สบายเหยื่อเต็งอยู่ตัวเร็เจียวก้าเดียดแค่ไหนฮะแล้วตลอดใจเปลี่ยวไปปานีน่าจะเต็งชาวนี้
ကျောင်းလောက်တာရိတ်သိမ်းပီစီနိုင်ခဲ့တယ်လို့ဆိုပါတယ်။ရိတ်သိမ်းပြီးသွားတဲ့စပားတွေကိုဒေတာခံတွေပြန်လဲတည်ယူတဲ့အခါမှာလဲစစ်ကောင်စီကဒရုန်းနဲ့ပုံကျဲတာတွေလည်းရှိနေပါတယ်။ရိတ်သိမ်းကာလအတွင်းဖေခုံပေလောက်ဘက်မှာမကြာခဏတိုက်ပွဲဖြစ်ပွားနေတယ်လို့ဒေတာခံတွေကပြောပါတယ်။တောင်ရဆိုင်ခင်းတွေမှာလက်နေကြီးချိမှန်တည်ဆုံခဲ့တဲ့ဖြစ်စီတွေရှိခဲ့တာကြောင့်ဒေတာခံတွေဟာစ
ပင်လယ်ပယ်လယ်အော်ချိန်ဒီမှာပင်လယ်ပယ်လယ်အော်တောင်ပိုင်းနဲ့ကပ်လီပင်လယ်ပြင်မှာနိုဝင်ဘာလတရနေ့ကစပြီးသတင်းမှားတွေဖျက်ချီနေပါတယ်။ ပင်လယ်ပယ်လယ်အော်ချိန်ဒီမှာပင်လယ်ပယ်လယ်အော်တောင်ပိုင်းနဲ့ကပ်လီပင်လယ်ပြင်မှာတိမ်တိမ်တိမ်ဖြစ်ထွန်းနိုင်ပြီးချန်နဲ့မင်္ဂလာပင်လယ်အော်မှာတိမ်ကင်းစင်နိုင်ပါတယ်။မိုးချိန်ဒီမှာချင်းပင်နဲ့ရခိုင်ပင်နဲ့အေရော်ဒီတိုင်းရန်ကုန်တိုင်းမူပင်နဲ့မှာနေရာကျကျဲချန်နဲ့ဒေသတွေမှာတော့နေရာကွက်ကြားမှုထိချုံရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေမှာမြမပင်လယ်ပြင်မှာလေဟာ တောင်အရှိတောင်ဘက်ကနေတနအိုင်ကိုဆင်မိုင်ကနေဆင့်ငါးမိုင်ထိတိုက်ခိုက်လာနိုင်ပြီးလိုင်အသင့်သင့်ရှိနိုင်ပါတယ်။အခုပြောပြတဲ့မိုးလေဝသခန့်မှန်းချက်တွေကတော့အမျိုးသားညီညွတ်ရေးအစိုးရ NUG လက်နေကြီးနဲ့လေချောင်းရံကာကွယ်နိုင်မဲ့ဘုံခုချင်းများဆောက်လုပ်ခြင်းမိမိတို့ရဲ့နေအိမ်တွေမှာမိသားစုဝင်အားလုံးဝင်ဆက်နိုင်တဲ့ဘုံခုချင်းတွေပြုလုပ်ထားတဲ့နေပြင်ကြောင်းဘာသာရေးအဆောက်အအုံအစရှိတဲ့နေရာတွေမှာလူဦးရေအားလုံးအကွယ်ယူနိုင်မဲ့ဘုံခုချင်းတွေကိုတူးထားတင်ပါတယ်ဘုံခုချင်းတွေကိုမြေခွေးကွယ်တောင်ဆောင်ကပန်းတွေမှာတူးမယ်ဆိုရင် ပိုပြီးကောင်းပါတယ်။တောင်ဆောင်မဟုတ်တဲ့မြေပြတ်တွေမှာအနည်းဆုံးအနည်း၅ပေနဲ့မိသားစုဦးရေအားလုံးဆက်နိုင်မဲ့အကျဲအနေအထားဖြစ်ဖို့လိုအပ်ပါတယ်။ခိုင်ခတ်တဲ့အဖုံးဖြစ်စေဖို့လုံးချင်းတပေခန့်ရှိတဲ့တိလုံးတွေကိုအသုံးပြုပြီးမြဲမြံမှုရှိစေဖို့တန်ကြိုးတို့ကြိုးဆိုင်ကယ်ချင်းကြိုးတွေတန်ရက်ချိတ်ဆွဲထားပါ။တိတုံးတွေပေါ်မှာမိုးကပြေပြားတို့ပြားတွေနဲ့
มีทุนเป็นแค่ทับผ้าบางคู่จีฮะเลวิลิทเวกเกาเกาอย่างชิบูลูเอปีพี่นายไม่สนใจเอาไว้ทเวลันจาวรีโก้จะพยายามดีมือเข้าไปแต่สิ่งชั่วปองแซมยูรินเนลเอาเย็บปูเกาหมาเลยจาวดุยชิเดเนียมีจีดูยาแค่แค่เรเนียรีมาแต่เอ้มีจีเอ็ดดุยเน่ปองคู่นายเนียรีโก้พิลูบ้า ยี่บ่เฉยนี่เรื่อยจุดเด่นลิจิมุมยาพิลูเช่จีวารีสิ่งสำคัญนี้ป่าได้ยินสาวเรื่อยเสบียแค่หนึ่งในสัตว์จังเรื่อยมาจีบ่เล่นในจีพิแค่มุ่งเนี่ยลิจาวยากาเกย์จุดเด่นสุดใจลิจิมุรีโก้มาจากคณะลูกสาวเปโบลูอับปารีจุดเด่นลิจิมุฮะจีบ่เฉยนี่มากระสิกเลียพิมุรี มาดูทศชาติใครแต่ยายาชินายมุโกชอบเนื้อเสียมาพี่ปารีจุดเด่นลิจิมุมาอุ้งสาวเปโบลูอัจจะกลิ้งเหรอแต่จีเหวอุ้ยนั่นจะพี่ดูเลยมาแต่ส่วนเลยกูงงสาวเนี่ยไม่เคยรู้สิ่งพิสูจน์ทว่าถ้าเป็นเนี่ยจะคุ้นเสียด้วยจีบ่เฉยเนี่ยมาอากูยิ่งรู้อัตุรีโกอากูยิ่งเป็นไหนเนี่ยอุ้งสาวไหนเนี่ยลุงเอลุยเหรอ สิ่งที่เราเห็นนั้นว่าเสียเสียมาเรื่องเสียงพิสูจน์จะวันนี้ค่อยวิ่งเต็มมาเลยเขตอื่นฝั่งกันนี้บีบีเอ็นไอมีเดียกรุ๊ปก็ที่ตัดด้วยตัดทิ้งเรื่องมองย้ำมากระสับกระส่ายเปลี่ยนไปบ้างไหมแต่เอาเมื่อตอนเราอยากจะทำตัวเช่นอะไรต่างๆทาร์เรชันพี่เนี่ยน่าชื่นมือกู สกังสิกาจะไฟตาไตลีเย่เนี่ยนิสัยลายบ่เจตไตใครนี่เลยที่นั่นเลยกันโนเวมบาร์ตเอาเย่เนี่ยมาทบยันลายปารีโนเวมบาร์ตเอาเย่เนี่ยมันเนี่ยสบายมากน่าชื่นมือเนี่ยเสมาจีวันเนี่ยจะเสียงดีกูสกังสิลีตะการนี่บีจะไฟตาเนี่ยต้องใจลายบีบางทีชาลูเทมเนี่ยเจช่าไตใครเขาร่าบ้างบางเจตไตใครมุจังก็เลยมวยพ่อปีต้องเย่ตาชิดเร็กก็เลยมีเขียนตัว แต่คนเสียอายุอพยพอุตุเนี่ยแต่งานเสียอายุมีดาตุอุสุสุปาวตุอุติสงเขปีแต่งานรอนบ้าอพาวินที่ได้แคมป์ดูเช่าอุติกายเดียร์ยาชีเคเรลูทบียนทาวาร์เรนโนเวมบาลันเนี่ยยังชนะใช่ไหมเลยน่าชื่นมือเนี่ยก็ดีเป็นพงจีจังอันนี้ก็สกาวสิกาปองงานบ่นนั่งลงลายเอาเจช่าไต่ไข่เคราจาวที่ได้แคมป์ดูเนี่ยเองคนนั่งลงเยสีเขวาร์เรน ถ้าเป็นอะไรนี่ยากูนายใช่ไหมเบ้ถ้าวันที่มีจะไปเกี่ยมาจะสวยทาร์เรสกาวสิตาตาริฮะน้องชูมิโกเล่นจีรุเน่จะในเซตเทมเน่พิกเข้าใต้ไข่เคเรลุสวาเร่ที่นั่นเอลิกาตเซนเซคอนสิเซยูดิอาไปมาเต็งไปยาชิทาร์เรน้องชูเน่ตีบอมยูริโกเต็มเปียนทูซิสนาเรสกาวสิตาเน่เนสินไต่ป่วยพิบานิบีไต่ป่วยพิบานเชมิชิเรมิเนริโกบ้าสกาวสิกาลีจาวไต่ไข่บุพิลาวนิราพิบาร์เร่ พี่แค่เอาตัวบาลาจุนเชมยาวกับน้าชูกูขายที่ปอนเน็ตเซมยูดีมาสกาวสิเอเลนจีเน่ลีจาวไต่ไข่มูรีจาวพี่แม่เอเยต้าพี่ดูต้องสิเลือดที่ส่งเขียบีชื่อเสกคนอื่นที่ขายเดียร์ยาชีทาร์เรลุที่นั่นลีก้าทบียนทาวาร์เรนอันนับไปได้สถานะเช่านับปากค่าเชื่อใจเด็กรักใครพี่เอ็มยูมาชีเร่สกาวสิเอเซมีพี่อินจิเนียร์เดบีอีเน่ เปิดประตูเกิดดูกูอาร์เคตโตกาเต็มไปยาชิทาเรลุสวาเร่ข้ามายาตงคงตงสเปียยาลูโชยเตสาราพาเซตันเนปูลาตากูมาชิเรอเมียบสแคนริกูเต็มไปปีเรนามาอีกาสเลตุสเซียมาโรนุ่มบาลานเดเยนิมาบีอีเตเยเนเปิดประตูเกิดดูกูอีกาเทมเนเต็มไปยาชิเคราบ้า นุ่มบาลานเดเยนิมาโรสมีบีอินจิเนียร์เตบีอีเนเปิดประตูเกิดดูการีเตสโซลาร์เรสกาวสิตะกูอีกันนี้บีไลเลนชิลินเคราจาวเปิดประตูเกิดอันนี้มาไต่ป่วยเพียงแทนเคบาร์เรอีกันนับปากคาตะคุโลกูอารมณ์สุดเต็มไปในพวกเจ้าวุ่นยังไปสุกันทศเสียงมีไต่ไข่นิราจาวไต่ป่วยเรียดใจเพียงแทนนี้บีสกาวสิเพกันนี้เลยเล่นจีลีจาวปีกุริกูอดีกาต้องปีคุกแค่นี้บาร์เร
အေအေထိုးစစ်အရှိန်မြန်မာလာတဲ့အမြတ်သက်စခန်းတွေကလည်းကြဆုံးပြီးနောက်ပါခဒုတိုင်းမှုနဲ့အဖွဲ့တွေဟာထွက်ပြေးသွားသလိုမြန်မာလေတပ်ဖွဲ့တချို့ကအရခက်တတော်စီကိုထွက်ပြေးခေလုံလာတာတွေရှိပါတယ်။အမျိုးအခြေဆိုင်နောက်ပါခဌာနချုပ်ဟာစကောက်စီအတွက်စစ်ရေးအရာဂုတ်တိုက်ခပိုင်အရာရေးပါသလိုအရခက်တတော်အတွက်လည်းစစ်ရေးဗျူဟာအရာရေးပါတယ်ဒေသတစ်ခုဖြစ်ပါတယ်။ ဒီမှဒေတာဖက်ကိုရောက်ရှိနေကြတဲ့ရခိုင်ဒေတာခံတွေဟာလုံချုံရင်းနဲ့အလုတ်အကန်ရှားပါမှုတွေကြောင့်ပြည်ပနိုင်ငံတွေကိုအလုံးအရင်နဲ့ထွက်ခွာနေတယ်လို့အလုတ်သမားအရေးကူညီဆောင်ရွက်သူတွေစီကနေသိရပါဗျ။စစ်ကောင်စီကအရက်သားတွေအပေါ်ပြစ်မှတ်ထားပြီးဖန်စီမှုတွေပိုလုပ်လာတာအဲ့စရင်အကြောင်းပြပြီးခေါ်ယူစစ်ဆေးတာအသင်အဓမ္မစစ်မှုထမ်းခေါ်ယူတာတွေကိုပြုလုပ်နေတာကြောင့် ရခိုင်ပြည်ပြင်ပကိုရောက်ရှိနေတဲ့သူတွေကလုံခြုံရေးစိုးရိမ်ချက်တွေရှိလာတာပါ။ဒါကြောင့်ရခိုင်ဒေသခံတွေဟာဆက်ရုပ်အလုပ်ယုံတွေမှာလောက်ကိုင်းဖို့အစီအမပြေတော့တယ်လို့ကိုယ့်ရဲ့ဒေသကိုပြန်လာဖို့အတွက်လည်းအခက်အခဲတွေရှိနေပြီးပြင်ပနိုင်ငံတွေကိုတောင်ထွက်ခွာနေကြတာဖြစ်ပါတယ်။ပြင်ပထွက်ခွာသူတွေထဲမှာတော့ရခိုင်ပြည်ပေါက်တော်ရတိတောင်မင်းပြတန်တွဲတောင်ကုန်းကျောင်းဖြူနယ်ကွာမြ
ဒီတာခန်တွေဟာထိုင်းမလေးနဲ့တရုတ်နိုင်ငံတွေကိုအများဆုံးထွက်ခွာကြပြီးပြည်မြအားဖြင့်တနည်းကိုပြပထွက်ခွာသူ90ကနေတရာကြာရှိပြီးတရမဝေလမ်းကြောင်းနဲ့အများဆုံးသွားကြကတရဝေလမ်းကြောင်းနဲ့သွားသူတွေလည်းရှိနေပါတယ်ဒါပေမဲ့အထောက်အထားမဲ့တရမဝေဝေရောက်လာတဲ့သူတွေဟာအလောက်ကန်ရရှိဖို့အခက်အခဲရှိကြပြီးလုံခြုံရေးအတွက်လည်းဆိုရင်နေကြပါတယ်မြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းပြီးတဲ့နောက် ပြည်သူတွေအပေါ်ဖမ်းဆီးမှုတွေစီးပွားရေးကျဆင်းလာမှုတွေနဲ့အတူအလောက်အကန့်အခွင့်အလမ်းရှာပါလာတာကြောင့်ပြည်ပထွက်ခွာနှုန်းတွေကမြစ်သက်နေဆဲဖြစ်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU တောင်ငူခရိုင်နဲ့ဒူပလာယာခရိုင်နယ်မြေထဲမှာတော့စစ်ကောင်စီတရရဲနဲ့ကြီးပစ်ခတ်မှုတွေကြောင့်အရက်သားပြည်သူနှစ်ဦးသေဆုံးခဲ့ပြီးလူပေါင်း3000ကျော်ထွက်ပြေးသိမ်းရှောင်နေရတယ်လို့ KNU ဗဟိုနဲ့ဒေသသွ
ကျွန်တော်တို့ကမှာရွာနဲ့ပြားစခန်းရွာထက်ကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ရည်ရွယ်ချက်ရှိရှိစကောက်စီကလက်နေကြီးတရား20မမပြစ်ခတ်ခဲ့ရာကျေးရွာအတွင်ကနေအိမ်3လုံးထိမှန်ပျက်စီးသွားခဲ့ပြီးအမျိုးသမီးတဦးထိမှန်သေဆုံးခဲ့ပါတယ်ခရယာနယူတောင်ဦးခရယာနယ်မြေထဲမှာရောစကောက်စီကတိုက်ပွဲဖြစ်ပွားတာမရှိဘဲရည်ရွယ်ချက်ရှိရှိနဲ့မကြာခဏဆုတလို့လက်နေကြီးပြစ်ခတ်နေတာရှိပြီး
Can you do playa kaya? Don't do munet temale. I'll do balana session nigani, don't say yenny a drain. Sakamsi, come my yap nit though dele alcan. That the amyasa can gani be. Ye buji, jiwa tegulan at jeep, ye cat kerajang. Go wale, now the man. When yap jiwa a pin petrimalan at jee, jaya bogwe, kerelo. Can you boho gap your wale? Go great, don't do garland marble ma, she let ye buji, jiwa tegu. Sakamsi, elen at jee, jaya bogwe, mujang. ยีบูจียวดีดาแคมยูดาตูตีส่งเข้าไปนี่เองสาวองค์ฤทธิ์ที่กัดเจสซี่เขียดโลยีบูจียวดีดาแคมปีดูลีทาวนีบาทวีปีเต็งชาวเนียร์โลเคียนยูบูฮูกาทวีปีทาบาร์เองเดียนั่งเงียบนิบุระเจนทาวมาเพนซีแคนทายาร์เอตั้งอาเซจอยเอออูอัลเมฮานาดาชิสาวโยกาพิบวานีบีเซวากูตามุเคียนยูพูลโลเอเดโลสไลด์ดูคากาพิบาร์เอง ลามิตาจานิมาอูอัลเมงโกควีเซกุตามุบิลโลโพซิเซนทาบีควีเซมุมบิลโลคินจูเดนปิเซมุอันนี้เนตตาตัวยามิซิวาริลูอันนี้บีอาจารย์ท้าวการิเลซิวากุนีท้าวเปมูริมยาชิราจาวโอเคเครื่องเนตจงจุนยาริลูสวาเรมันนี่บุระอาจารย์ท้าวเทกาสเปเชียลอูอัลเมฮาอินเดียเยนายเงินชาตาเออุบดีเนตเพนซีเทนเทนแคนทายาระเนตชีจามิเนบิพิบาร์เร อินเดียปีนี้เทกาอาจารย์ทาวริมาอูอัลเมนลูมิโอนาดาเชยโยการีเนซีวากูตาโพอากูนิดเวลูอันนี้เดตุริฮะสตองอุเทมเนชิเดลูอินเดียฟอร์มยามาเยสิ่งเอียติยาบาร์เองอาจารย์ทาวริมาโรนาดาเชยโยการ์เคนซานียาร์เนมาสเบียชาวริฮะอพยมิตาสุริสิการีซีวามาจูตาตงยาบีตชูมิตาสุริเอตเวซีวาเวจูไนโพปูมูเคเคลาเรลูสวาเร
အိန္ဒိယနိုင်ငံအကျဉ်းထောက်ရမှာတော့ဖန်စီထိန်သိမ်းခံထားရတဲ့မြန်မာစစ်ဘေးရှောင်အကျဉ်းသားအကျဉ်းသူနေရာနေပါရှိနေပါတယ်အခုပြောပြပေးသွားတဲ့ PNID တာတွေ့တဲ့တင်တွေကတော့ PNI Media Group က KIC တန်လွေထိုင်းခုံနုတို့တင်မီဒီယာနဲ့ကိုရဲစားတဲ့တင်ဌာနကတင်တွေပဲဖြစ်ပါတယ် จูดินกากวนหมู่ปิรุจินสิสิหมู่ปิรุมีอยัตตาปิรุโลโลจงดีเนียโตจูดินปุสองทายสิปวยรันปาวันไตไคตุมยารันตาวันชิบาเดซาตินจองนี้တွင်สะบัดสายาซาอูมยาไม่ซอกลุยซาตินจองนี้တွင်เสล่ละ 2 ปิสิมยาโตลองเต็งซีเจมะปิยา ဆေးပေါ်ခုနေ့မှာတင်ဆက်ပေးနေတဲ့တုတ္တဖြာဖြာအစီအစဉ်ကနေပြီးဒီတစ်ပတ်မှာတော့ရင်းနှီးညံချင်းရဲ့အကြောင်းရင်းနဲ့နှီးညံတဲ့ရင်းမျိုးကိုကျမ်းမာရင်းနဲ့ရင်းမျိုးအားဘယ်လိုဖြစ်ဖြစ်အသုံးပြုမလဲဆိုတဲ့အကြောင်းကိုမောင်ညားမာကတင်ဆက်ပေးထားပါတယ်။ရေဟာသက်ရှိသက်မဲ့အားလုံးအတွက်မရှိမဖြစ်အရေးပါတဲ့အစိပ်ပိုင်းတစ်ခုဖြစ်ပါတယ်။ ကမ္ဘာအမြင့်မြတ်ပြည့်ရဲ့60ရာခိုင်နှုန်းကိုရေနဲ့တိစောက်ထားသလိုလူသားတဦးရဲ့ခန္ဓာကိုယ်မှာလည်း60ရာခိုင်နှုန်းကနေ90ရာခိုင်နှုန်းဟာရေနဲ့ဖွဲ့စည်းထားပါတယ်။ဒီလိုအဖိုးတန်တဲ့ရေကိုတန်ဖိုးထားထိမ့်သိမ့်ဖို့လိုအပ်ပါတယ်။ရေကိုမထိမ့်သိမ့်နိုင်တာတွေအပြင်ဓာတုပစ္စည်းတွေနဲ့ဘက်တီးရီးယားပိုးမွားတွေကြောင့်ရေအရင်အမြင့်တွေကိုညှိနှံစေပါတယ်။ရေရဲ့အရေအတွေကျဆင်လာပြီ
ကျွန်တော်တို့ရဲ့ဝန်ကြီးချုပ်ကလည်းလုံခြုံစိတ်ချရတဲ့ရည်တွေကိုလုံလောက်စွာမရရှိတဲ့အခါတွေမှာလည်းတက်ရှိတွေအားလုံးအထူးသဖြင့်လူသားတွေအတွက်ချင်းချောက်မှုတစ်ခုလို့ဖြစ်နေပါတယ်။ရင်းညှိနှံရတဲ့အကြောင်းရည်တွေကတော့မိလာအညစ်အကြေးစိုက်ပျိုးရေးလုပ်ငန်းအမိုက်တရိုက်တွေကိုစနစ်တကျမဆုပ်ပြတာဆက်မှုလုပ်ငန်းနဲ့တက်တူတူဖော်တာမြေပြိုတာနဲ့အနေကျလာတွေဖြစ်ပါတယ်။ ကျေးရွာရက်ွက်တွေမှာတက်ရှင်မှုမရှိတဲ့မိလာကျင်းတွေကနေနီးစပ်ရချောင်းရေကန်မြင့်တဲ့ပင်လယ်ထဲကိုစီးဝေးသွားတာကရင်းညှိနှံမှုကိုဖြစ်စေပါတယ်။စိုက်ပျိုးရေးလုပ်ငန်းမှာအသုံးပြုတဲ့ဓာတုပစ္စည်းတွေနဲ့ဓာတုမြေဩဇာတွေကနေထွက်တဲ့နိုက်ထရိုဂျင်ဖော့စဖိုရက်တွေဟာမြင်းမြင့်ပြင်ရေကနေတဆင့်မြေရေ၊ကန်ရေ၊ချောင်းရေအဲ့ဒီကနေတဆင့်ပင်လယ်ထဲကိုရောက်ရှိသွားနိုင်ပါတယ်။ ဒါဟာလေရင်းညှိနှံမှုကိုဖြစ်စေတဲ့အကြောင်းရေးပါ။ကျမတို့နေထိုင်တဲ့ပတ်ဝန်းကျင်မှာတော့ပလတ်စတစ်စက်ကူ၊အလူမီနီယံ၊မန်၊ရာဘာ၊အစာအစာစတဲ့အမိုက်တရိုက်တွေကိုရေတဲ့အလွယ်တကူလွှင့်ပြကြတာတွေ့ရပါတယ်။ဒီလိုဆွပြင်းလိုက်တဲ့အမိုက်တရိုက်တွေဟာဆွေးမြေဖို့ရက်သက်တဲ့ပတ်ပေါင်းများစွာကနေအချိန်များစွာကြာမြင့်တဲ့အတွက်ရင်းညှိနှံမှုကိုအဓိကဖြစ်စေတဲ့အကြောင်းရေးတစ်ခုဖြစ်နေ
Tatu Pisirigo, Metan Simbene, Jirego Tayak Tompi Tabare, Shwe Tu Pochin Longene, Taiti Sam Yare, Tatu Tu Pochin Longere Male, Tatu Jang Rigo, Jine Tayak Titui Tabare, Dilo Tatu Jang Tema Bawinde, Salafaikani Tolare, Salafuri Esadriha, Ye Lidune Titui Yagani B, Ani Anama Shire Tau Yirigo Ninian Sibare. Tatu du po chin ha, mi dane chow go tikai se bi, mi dan pura go pisi re adre, mi pure a ka, a nere go yin et du, chow mi gan sare, ye yin mi shire niago si ba doa si bare, a ne taira mialare a kamaro, mi ye out chidwe, mi out ye bide niarine, the bawa bout bin we go bay so se bi, do yai direct sanri ni tine niarine, ye ne tatuari go a de pisi bare. Below a down yin jump babe pipi, yin yin yam whoop pipi so yin, tomorrow need tiny but won't in it, Lutarigo, a miaji tikai si ma pipare. Lutayau got yin yan at yigo, thought don't me da, tamama hop tea dreamy beat so yin, so yare, jama yi, tayamudu, a miaji pinai bare. When pia when show yoga, gala when yoga, u young and pia yoga, when ga yoga ne, a yi pia yoga, a miasuha, metation at yi rejump pile shibare. Nianet jiha, Lurigo tikai sinida a pin. A pin the right sanguine, ye need the water yet, ki hat sanigo ba tikai naiba di day.
အစိုက်ဖြစ်စေတဲ့ဓာတုဖြစ်စီတွေဟာရေအယောင်ကိုပြောင်းလဲစေပြီးဓာတ်တတုပမာဏကိုတိုးစေပါတယ်။အဲ့ဒီဓာတုပမာဏတွေဟာရေကိုညှိညံစေတာအပြင်ရေနေသက်သွားတွေကိုလည်းတည်စေနိုင်ပါတယ်။သက်ရှိသမက်တွေအပြင်ကပကိဟာစနစ်တစ်ခုလုံးကိုအကျိုးပြုတဲ့ရေကိုအကျိုးရှိရှိအသုံးပြုဖို့လိုအပ်တယ်လို့ ရရှိတဲ့ရေအရင်မြစ်တွေကိုလည်းစနစ်တကျအသုံးပြုမှသာဘင်ကင်းလုံချုံတဲ့ရေတွေကိုရေရှိမှအသုံးပြုနိုင်မှာဖြစ်ပါတယ်။ဘင်ကင်းလုံချုံတဲ့ရေဆိုတာရေညှိညံခြင်းကနေကေဝင်ပြီးတောက်တုံဖို့ဘင်ကင်းလုံချုံတဲ့ရေဖြစ်ပါတယ်။လက်ရှိမှာတော့ဂရင်းနီဆစ်ရှောင်းတွေဟာရေကိုလုံလောက်စွာမရရှိကြတာအပြင်ဘင်ကင်းလုံချုံတဲ့ရေတွေကိုလည်းမရရှိကြပါဘူး။ ဒါပေမဲ့ကိုရရှိတဲ့ရေအရင်မြစ်တွေကိုပြန်လည်တက်စင်အသုံးပြုရမှာဖြစ်ပါတယ်။ဘင်ကင်းတဲ့ရေကိုတုံးဆွဲနိုင်ဖို့သွင်းရေ၊ကန်ရေ၊ချောင်းရေတွေကိုကြိုချက်တောက်တုံနာတွေ၊ကြောက်ချင်ကိုအသုံးပြုပြီးတက်စင်နာတွေကိုပြုလုပ်နိုင်ပါတယ်။ဒါတွေအပြင်ရေအရင်အမြစ်တွေဖြစ်တဲ့ရေတွေး၊ရေကန်မ၊ရေချိုးတာနဲ့အဝတ်လျှော်တာတွေကိုမပြုလုပ်သင့်ပါဘူး။ရေထွက်ပင်ရေနာမှာလည်း ရေအိုင်းဘွက်အိုင်းတွေမကြံခက်ဖို့နဲ့သရိုက်ဆန်တွေမဝင်ရောက်နိုင်ဖို့ကာကွယ်ထားရပါမယ်။ရေထွက်ပင်ရေနဲ့အင်တာအကွာဝေးကိုလည်းအနည်းဆုံး50-60%ချားဆောက်လုပ်သင့်ပါတယ်။ရေမခက်ခင်မှာရေခက်မဲ့ခွဲနဲ့လက်တွေကိုတန့်စင်ပြီးရေတဲယူတဲ့အခါမှာလည်းမဖိတ်စင်အောင်ရေဘုံတွေကိုအဖုံးပိတ်ထားရမှာဖြစ်ပါတယ်။ဘင်ကင်းနဲ့ရေရရှိဖို့ရေတူလောင်တဲ့ရေဘုံတွေနဲ့အဖုံးတွေကိုတန့်ရှင်း
Pare. Tuta Tatia Kenagani Bureau. Yingin Nanchin Zhang Yirine, Yin Yanin Shibu, Jama Yin Yu are the Lupuki, don't be messer at Jango, Monyama got his head to our Pipare. Granny Pidwing up Pipiani at Jang Yarigo, Miawichina, Downso China, Pianle Se Lodarine, Piture Nisin, John Twiniare, a cat carrigo, Pianle Miawi, Piopia Pichin swing. Canal di Tanya Lutu Salo Asizima, People Sagani the Saint Pawin Amare. Tia People Sago, Canal di Tanya, Facebook Messenger Gabe Pisse, KTFM Bermis at Jimido Congo, Sayita Pipura Pisse, Pilon Namare. Signe Damamho Telegram Gani the Saint, Yita Pipo Chine Suido, Upon Chow Chow, Shinga, Shishi, Tinni Lin Nitiko, Yita Pipo Namarekmia. The Essin Zingo, Apasis Ninima, Luturi Pipo Lare Salarigo, Piale Pacha Pima Pipiro, Tessayari Becani, Pianle Pija Chine Suin, Lutu Salo Asize Gani the Saint, Pianle Pipo Pija Namarekmia. Did you ever read your season? We go totally been in at any pro. Timabe yana quit be washing. Kitty Fangani disappeared at the Timigo Pianle Nasi Chenes. We know. Can you retire Lumugoya Samianane? YouTube channel bin. Website today www.canoretire.org. Jima Waya Nasin Amare. Kitty Fagunas and Jarre Britamia Alone. Greeny Bidu Pita Alone. Pimia Gaywe B. Pioshensian. Let the name Pip Chatan like Javasilo. So Tommy Dabota like Barry. When I can't do it, I can't do it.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 